ജേഗുരോഷം ഏകാ മഹാപനിത മോഗോ സ്യാരോ ഭ്യാജി മന്ദലിമ്യു ഉച്ചസുയിതമായും ബോർഡ് സശിയ തൗല ഛാസെട്ടുനൈ ഹോച്ചാ സോമാറോമുവാത്തോ നജു നഗാനി ഖയിത്വാചായാബു തയാറോ ဝိပါကသစဝေရကောသုဒ္ဓရမဘောတန်တိကမ္မတကံကိုကာရကောပြုလို့တတ်တဲ့ပုဂ္ဂိုလ်တတ္တဝါစီနတ်ရှိရှိဘူးဝိပါကသကြိုတရားကိုဝေရကောခံစားရတဲ့ပုဂ္ဂိုလ်တတ္တဝါစီနတ်ရှိရှိဘူးသုဒ္ဓရမဝါတတ္တသောယုံနံဓမ္မအကြောင်းကြိုးတို့ဒီသာလျံဘောတန်တိဖြစ်ကြုံဤ အဲဝေဒံသမ္မတဒနာဤသို့မြင်ခဲ့လို့ရှိရင်ယုံနံတဲ့အကြောင်းကျိုးဆက်နေတာမြင်ခဲ့လို့ရှိရင်မဲ့မြင်သေတိဆရာကြီးမှန်ပါတယ်ဥပဒနာမဲ့မြင်ဆိုတာကြိုက်ပါတယ်လို့ဤသို့မြင်တဲ့ခါဆရာကြီးများရေးထားတယ်။ဒါကြောင့်နေရာဓမ္မတွေပုဂ္ဂိုလ်တတ္တဝကင်းတိတ်ရှိပြုတ်ပါတယ်ပုဂ္ဂိုလ်တတ္တဝကင်း ဒိဋ္ဌိပြန်ပြုတ်အောင်ပဲခွင့်ရတယ်ဓမ္မတွေကျိုးစားကြပါလို့သတိပေးလိုက်တယ်နော်ဒိဋ္ဌိမပြုတ်လို့ရှိရင်ဖြင့်ဒိဋ္ဌိဗန္ဓနာဗန္ဓာတေတနာသောတေနဝုံရှရေဆိုတဲ့အတိုင်းဒိဋ္ဌိကကျိုးချီတာဝိဇ္ဇနာကရေတဲ့ပြောလိုက်တဲ့ခါကျတနာရေတဲ့မှာမျိုးရတယ်ကျိုးတုတ်ပြီးသားမျိုးရင်တက်လမ်းမြင်သေးရလားအဲ့ဒါကြောင့် ဒိဋ္ဌိကျိုးရမယ်ဆိုတဲ့ဥစ္စာခေါင်းကပြောတဲ့ပါဠိတွေကိုပြီးဆက်ရလေဒါတော့ပါဠိတရားသာဗာဒဂါရမတွေအမြင်နဲ့ပြီးဆက်ကြဆိုတော့သစ္စာလေးပါးမသိတာပါခေါ်မယ်သစ္စာဝိဇ္ဇာဝိဇ္ဇာနော်ဝိဇ္ဇာဆိုတဲ့ဥစ္စာဘာနဲ့တူကြုံးလို့မဲတဲ့ခါကျတော့ဒဂါရမတွေမျက်စိကံလမ်းသွားနေတာနဲ့တူတယ်လို့မှတ်လိုက်စမ်းပါ ပဲလုံးမှတ်ကြမယ်မျက်စိကံလမ်းသွားနေတယ်လို့ခွင့်ရဒဂါရမတွေကမှတ်ထားရင်ဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ဟာမျက်စိကံလမ်းသွားနေတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်လို့ဆိုသဖြင့်တောင်းပန်လည်းမသိဘူးမြောင်းပန်လည်းမသိဘူးကြောင်းပန်လည်းမသိကျင်းပန်လည်းမသိသွားမိသွားရသွားရောင်းမိရောက်ရရောက်ကြမ်းမိကြရကြဆိုတာမျက်စိကံလမ်းသွားပေါ့ဗျာ ဒီမှာတော့ဝိဇ္ဇာရှိနေမယ်ဆိုရင်ဒုက္ခသစ္စာမှန်လည်းမသိသမုဒယသစ္စာမှန်လည်းမသိနိရောဓသစ္စာမှန်လည်းမသိမဂ္ဂသစ္စာမှန်လည်းမသိမသိသလိုသွားနေတော့မျက်စိကံနဲ့တူတယ်လို့မှတ်လိုက်စမ်းပါဘုံမိတိဒုက္ခအဝိဇ္ဇာရိဥ္ဒမျက်စိကံကိုမူတယ်လိုက်ပြီဆိုရင်သွားမိသွားရသွားဆိုတဲ့ဘုံများပြီးသင်္ခါရဆိုတဲ့ဘုံဘဝတတ်နှစ်တက်တက်တဲ့ဘုံဘဝရောက်စေတတ်တဲ့ကုသိုလ်တွေကိုလုပ်ပြန်
ိုင်တာမှန်ပါပဲပဒံပါရိတော်ကြီးများနိဗ္ဗာန်ရောက်ဖို့နိုင်တယ်ဆိုတာရှိသားပဲဒါကြောင့်မျက်စိကံဖြစ်နေတဲ့အတွက်တရားဓမ္မတို့ဘုံဘဝတွေတောင်းတလုပ်တဲ့ကုသိုလ်မျိုးတွေလည်းလုပ်တတ်ကြပါတယ်အဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေကတော့ဖြင့်ဒါကုသိုလ်ပဲလုပ်လို့ဘုံဘဝရမတော်တာလို့ရပြီကြီးဒီတိုင်းပညာသောခင်ဝါဟောတုဆိုတာတော့လက်လွတ်ကြတယ်ဘာကြောင့်လဲဆိုလို့ရှိရင်အဝိဇ္ဇာဥသိမာဆိုလို့ဆိုတဲ့ဥစ္စာမှတ်ထားရတော့ဘုရား။ကောင်းပြီဒါပြန်အဝိဇ္ဇာပြည့်စရာပါတဲ့။သင်္ကာရဆိုတာပုံညာပြီးသင်္ကာရဘုံဘဝကိုကျုပ်ပေးတဲ့ပုံညာပြီးသင်္ကာရကုသိုလ်။ဘုံဘဝကိုကျုံပေးတဲ့ဝိဝတ္တကုသိုလ်လည်းရှိတဲ့နဲ့အဝိဇ္ဇာကအုပ်ချုပ်လို့ဒီကုသိုလ်သည်အကျိုးနည်းရတယ်ဆိုတာကိုသဘောကျလား။ကောင်းပြီအဝိဇ္ဇာသင်္ကာရကြောင့်ဒီကဓမ္မတော့ဝิญဉ္ဏယုတ်တလနာဖသဝေဒနာဆိုတဲ့ခန္ဓာ၅ပါးဖြစ်မဖြစ်ဩဝိရုတ္တိပါလေဝိဇာသင်္ခါရဤစွန့်ရသောတိကြောင့်အခုတရားနာနေကြတာဒီခန္ဓာ၅ပါးယုံနံတရားဖြစ်နေကြတယ်ဒါကဘာဖြစ်လဲခန္ဓာ၅ပါးယုံနံတရားဖြစ်ပြီးဒီကရနေကြတော့တယ်ဆိုတာဖြင့်မှန်လို့ပေါ့ဗျာခန္ဓာ၅ပါးကိုတော့ဘုရားရှင်ကိုရမေကြီးက
ဒီကံငါးပါးပေါ်လာလို့ရှိရင်ပြင်กว่าอวิชชาติงคาระเล็จเจ็บไม่เปลี่ยนรู้โซดาก็ปေါ်ล่ะราเมียนဖြင့်ไม่เตียจ๋าอูล่ะครับဝိညာဉ်နဲ့သလနာဖသဝေဒနာပေါင်းလိုက်တော့ခန္ဓာ၅ပါးဖြစ်သွားတယ်။အဲ့ဒါအဘိဓမ္မာဖြစ်စဉ်နဲ့ပြောလိုက်ပါသေး။ပရိစ္ဆသမုပ္ပါကသုတ္တန်ဤမှုတန်းပြပါလေဖြစ်စဉ်ကခန္ဓာ၅ပါးပေါင်းဖြစ်တယ်။ဉာဏ်သောကာရဘုံကိုစွတ်တဲ့ဘုံကဉာဏ်သောကာရဘုံဆိုတာခန္ဓာ၅ပါးရှိလို့ဉာဏ်သောကာရဘုံလို့ဆိုတာမသေးကြဘူးလား။အဲ့ဒါကြောင့်ခန္ဓာ၅ပါးတပေါင်းနဲ့ဖြစ်ပါလေ။ကာယဘာဝဝတ္ထုတသကကလာဒီတော့မှာပရိသေစိတ်ပရိသေနာမခန္ဓာဆိုတော့ခန္ဓာ၅ပါးမပြည့်ဘူးလားအဲ့ဒီလိုပြည့်တော့ဘို့လေဒကာဓမ္မကဒီခန္ဓာ၅ပါးမိမိပြုကြလားမေးရင်မနဲ့ဖြေကြမယ်ဝိဇ္ဇာသင်္ခါရပြုလိုက်သူတစ်ပါးပြုကြလားလို့ဆိုလိုက်ပြန်ရောဘယ်သူပြုကြပါလဲဝိဇ္ဇာသင်္ခါရကြောင့်ပေါ်လာတာပဲရှိတာပဲကောင်းပြီဒါဖြင့်ဒီနှခုံးကိုပဲဒကာဓမ္မတွေဒီနေ့ဥပဒနာညာသွင်းရအောင်အစောကြီးဒိဋ္ဌိခွာနေတယ်ဆိုတော့မှတ်လိုက်တာပေါ့ဒိဋ္ဌိခွာရင်ဝိသိကိစ္စာလိုလိုပါတယ်လို့မှတ်လိုက်ပါဦးဒိဋ္ဌိခွာရင်ဝိသိကိစ္စာလိုလိုပါတယ်အင်္ဂုတ္တပါဠိတော်ကြီးများမှာသိချာချာအမေးများနေနေကွာပါဠိတော်မှာရှိပါလေဒါရင်ဒါဖြင့်ဒကာဓမ္မတို့ပြန်မေးပါဦးမယ်အစီကကတ္တမေးတဲ့အတိုင်းပဲတာယုပါဠိတော်လာတဲ့အတိုင်းရာဒုက္ခသစ္စာနော်ဒီဒုက္ခမိမိပြုတာလားလို့မေးရင်မနဲ့ဖြေကြမဟုတ်ပါဘူးဝိဇ္ဇာသင်္ခါရကြောင့်ပေါ်တာပဲရှင်းပြီနော်ဘုရားကြောင့်ပေါ်ပါလိမ့်ဝိဇ္ဇာသင်္ခါရကြောင့်ပေါ်တယ်ဆိုတာသိကြပါရဲ့အဲ့ဒီလိုဆိုလိုက်တော့ဩဒီကြောင့်ကြောင့်ဒီကျိုးဖြစ်တယ်လို့မသိလိုက်ဘူး။သိလိုက်တဲ့အတွက်ငါလုံးလို့ငါဖြစ်တာဟုတ်သေးရဲ့လား။ပါရိသီစင်သွားပါ။သစ္စရာဒိဋ္ဌိစင်သွားပြီနော်ဒကာဓမ္မတို့။ဒိဋ္ဌိစင်ရင်ပထမနိဗ္ဗာန်ရမှာကို။ဒိဋ္ဌိစင်ရင်အာမျှောကြပါနဲ့ဒိဋ္ဌိစင်အောင်နောက်အထုပ်နည်းနဲ့အထုပ်လိုက်တဲ့အခါကျတော့ကုဋ္ဌမယဉာဏ်နဲ့ရှင်းပြီးဘာဝနာမယဉာဏ်နဲ့ရှင်းလိုက်လို့ရှိရင်ဖြင့်ဘာကြပါကိစ္စတွေလာပါလိမ့်မယ်ဆိုတာသေသေးချာချာမှတ်ထားကြပါ။ဒါရင်ဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမှာအစီရေကတ္တဗမေးတဲ့အချိန်ဒုတိယမေကွန်းကဒုက္ခသူတော်ပြုတာလားလို့မေးလိုက်။ဟုတ်ပါပါဘုရား။အင်းဘယ်သူပြုတာပါလဲ။အင်းဝိဇ္ဇာသင်္ခါရအကြောင်းကြောင့်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါ်လာတော့ဩဒုက္ခသူတော်ပြုတာမဟုတ်ဘူး။သူတော်ပြုတယ်ဆိုရင်သူတော်ပြုလို့သူတို့ကခံရတဲ့ဒုက္ခဖြစ်တယ်။ဒါတွေကသူတို့ပါရတာရော။အဲ့တော့ဒီလိုလူကတခြားခံရတဲ့လူကဤကဲ့သို့ယူရင်ပါရိသေပါလိမ့်မယ်။ဩစေရဒိဋ္ဌိဖြစ်ပါတယ်။ဩစေရဒိဋ္ဌိဖြစ်ပါတယ်။ကဲဒကာဓမ္မတို့ဒုက္ခသူတို့ပါပြုတာလားဆိုတော့ညာထဲမှာရှင်းကြရတာ။သူတို့ပါပြုတာဟုတ်ကဲ့။ဘယ်လိုပါလိမ့်ညာဝိဇ္ဇာသင်္ခါရတို့ကြောင့်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါ်လာတယ်။နာရကျင်တဲ့ဒုက္ခကိုမြည်ယူလိုက်ပါနဲ့။ဘုန်းကြီးတွေကဓမ္မတွေကခန္ဓာ၅ပါးကြီးခဏခဏဖြစ်ဖြစ်ပိလိနတသဘောတတိရှိတဲ့ဒုက္ခသစ္စာကြီးကိုယူလိုက်ဆမ်းပါ။ရှင်းပြီနော်။ကောင်းပြီ။ဒါပြန်ခုတရားနာနေကြတာဘာသစ္စာတွေပါ။အဲယုံနာနဲ့နားနေကြတာဒုက္ခသစ္စာ။နော်။ကဲတော့ဗျာဒကာရမတို့တတိယပု္ပ္ပာကဒေကကတ္တဝါကမေးလိုက်တယ်ဋိဒါနဝေကသံဥပါရိတော်ဒုက္ခမိမိသူတစ်ပါးငှူသာပြုတာလားရှင်ကြီးကောရမလို့မေးလိုက်တယ်ဘယ်နဲ့ဖြေကြမိမိလည်းဟုတ်ပါရဲ့လားသူတစ်ပါးရောအဲမိမိသူတစ်ပါးငှူသာလွတ်သွားတဲ့အတွက်သတ္တရာဥစေရငခုစလုံးရောမေးတာကိုလည်းဒီဒကာရမတွေသတ္တရာဥစေရလွတ်ပါပြီဒါပြန်ဒီဒုက္ခဆိုတဲ့ခန္ဓာ၅ပါးကြီးဟာဥက္ကမံလို့အလိုလိုပေါ်တာလားဟုတ်ပါဘူးဗျာ။ဘယ်လိုပါလိမ့်ညာဝိဇ္ဇာသင်္ခါရတွေကြောင့်ပေါ်ပြန်တယ်။ဩော်ဒါပြန်ဒကာဓမ္မတို့အလိုလိုပေါ်တဲ့အာယတုကဒိဋ္ဌိလည်းလွတ်သွားပြီ။ဒါကတော့လွတ်ကုန်ပြီရဲ့ဒိဋ္ဌိတွေ။ဒါနဲ့အစေကတ္တဘာကမကျေနပ်ပါဘူး။မကျင်တော့သူပဲလို့မေးပြန်ကတော့ရှင်ကြီးကဓမ္မဒုက္ခမရှိဘူးလားလို့မေးလိုက်တယ်။ဒကာဓမ္မတွေကဘယ်နဲ့ဖြေကြ။
ပါဘုရား။အဲဘုရားကလည်းရှိတယ်လို့ဖြေတယ်ရှိတော့ဘုရားပြောလိုက်နေတော့တရားနာနေတဲ့ခန္ဓာ၅ပါးယုံနာတရားဒါရီဘာသစ္စာတွေအဲဒုက္ခမရှိဘူးလားမေတော့ဘယ်နဲ့လဲဟုတ်ကြသွားပြီပု္ပ္ပံ၅ခုလည်းကျင့်တ်သွားပြီဒါနဲ့ဈေရကသဘာဝရသူဒိဋ္ဌိဖြစ်နေတော့တခါတည်းတော့မကျင့်တ်တာနဲ့သူသတ္တမမြောက်ပု္ပ္ပံမေးပြန်တယ်ဈေရကဒုက္ခဈေရကမသိဘူးလားလို့မေးလိုက်တဲ့အခါဘယ်နဲ့ဖြေလိုက်အဲဒီဃာရမတွေဖြေစမ်းမှာဘယ်လိုပါလဲခန္ဓာ၅ပါးဒုက္ခသစ္စာတရားပဲအခုတရားနာနေတာတွေဟာကိုယ်ခန္ဓာဒုက္ခသစ္စာလို့မှတ်လိုက်စမ်းပါတရားနာနေကြတဲ့ယောက်ျားတွေမိန်းမတွေလားလို့မေးလိုက်ရင်ဘယ်နဲ့ပြောပါခန္ဓာငါးပါးဒုက္ခသစ္စာတရားဆိုတော့သိကြကြဗလားအဲဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာသစ္စာသိတဲ့အသေးပဲရောက်ပါတယ်ဒါကြတော့ပညာနဲ့သိတာပဲရှိသေးတယ်ပညာနဲ့သိအောင်ကဲတင်ယူဆောင်ဖို့ပြီးဒီကရဟောပြောမယ်ကိစ္စတွေရှိပါသေးတယ်။ဒါရင်ဒါဖြင့်ဒုက္ခသစ္စာဆိုတာတဲ့ဒကာရမတဲ့ဒုက္ခသစ္စာလို့သိတာကသစ္စာဉာဏ်ပဲရှိသေးတယ်။ကိစ္စဉာဏ်တက်ပြလိုက်မယ်။ဥပမောင်းပဉ္စံတက်ပြမယ်။ကိစ္စဉာဏ်တက်ပြလိုက်မယ်ဆိုတော့နှိစ္စတံမြင်မှကိစ္စဉာဏ်။နှိစ္စတံမြင်မှအဲနှိစ္စတာမြင်မှကိစ္စညာဆိုတော့နှိစ္စတာမြင်အောင်ဘုရားရှင်ပြပါဦးမယ်ဒကာဓမ္မတို့ခန္ဓာ၅ပါးအကျဉ်းချုပ်လိုက်တဲ့အခါကျတော့ယုတ်ကတခုနာငါ၄ခုဆိုတော့ယုတ်နာမဲရှိတယ်ဘယ်ပါပါရှိပါလိမ့်ယုတ်နာမဲရှိတယ်ဆိုတော့သိကြဗလားဘယ်ဒါဖြင့်သူတို့ကနှိစ္စတတ်တဲ့ဒကာဓမ္မယုတ်ကလည်းနာငါလည်းအဲ့ဒါကြဒုက္ခသာပြိလနာထောဥက္ကမောင်ရေဒုက္ခသာပါလေဒုက္ခသာဒုက္ခသစ္စာပြိလနာထောခင်သောပုဂ္ဂိုလ်ဘာလို့တော့ပါလိမ့်မယ်မေးတဲ့အခါကျညာတာမဖက်အမြဲနှိမ့်ဆက်တယ်မခင်တဲ့ပုဂ္ဂိုလ်မနှိမ့်ဆက်ခင်တဲ့ပုဂ္ဂိုလ်ဃာရမရသူတောင်းရခဲ့တဲ့ပုဂ္ဂိုလ်ကတော့ခင်မင်မှာပဲသူတောင်းရတဲ့ပုဂ္ဂိုလ်ကတော့ခင်ပင်မှာပဲသစ္စာမသိသေးတဲ့ပုဂ္ဂိုလ်ကရောခင်ပါမှာပဲဆိုတော့သိကြတဲ့တကားဝါရ။ gain ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေနှိစ္စပုံလေးပြောရလို့ရှင်းဖြင့်နှိစ္စပုံကိုညာနေမှလည်းသင်လာမယ်ဆိုရင်ဖြင့်ဒီဓမ္မတွေဒီဒုက္ခသစ္စာကြီးနဲ့ဥစ္စာကွဲကျင်နိုင်မယ်ဆိုတာတော့သိကြကုန်။ဒါကြောင့်ဒိဋ္ဌိဆိုင်ပြီးတော့မှတ်လိုက်စမ်းပါလို့ဆိုတာသတိပေးရပါတယ်။ယုတ်တရားကဒကာရမတို့ဘာနဲ့တူပါကြုံဆိုတော့မိုးရေကခြေလက်တော့ပန်သွမ်းပါရဲ့မျက်လုံးကကန်းနေတဲ့ပုဂ္ဂိုလ်နဲ့တူငကြိုးနဲ့တူတယ်ဆိုရင်ဒီငကန်းနဲ့တူတယ်ဆိုရပါလိမ့်ဗျာ။ခြေလက်တော့ကံကံပါရဲ့ခြေလက်တော့ကံကံပါရဲ့ကဲမျက်စိနာတို့ကကံဖြစ်နေတဲ့ယုတ်တရားကဘာနဲ့တူပါလိမ့်မျက်စိနာငါကကံဖြစ်နေတယ်ဆိုတော့ဒကာရမတွေကမှတ်လိုက်တာပေါ့ခြေလက်ကတော့ကံကံပါရဲ့ဒါပေါ့မျက်စိနာကတော့အကံဖြစ်ဩဒကာရမတွေမှာယုတ်တရားများရှိကြရဲ့လားတိုင်းတွေ့လို့ရတာတွေရုပ်တွေပေါ့ဗျာချိန်တွေ့လို့ရတာတွေဟာအဲတိုင်းတွေ့လို့ရချိန်တွေ့လို့ရတာတွေရုပ်ပဲနာကတော့ချိန်တွေ့လို့မရဘူးနော်အဲ့ဒါကြောင့်သူလူလည်းလည်းပဲမှတ်ကြပါတိုင်းတွေ့လို့ရတာနဲ့ချိန်တွေ့လို့ရတာကပါပါလိမ့်ရုပ်တရားအဲ့ဒီရုပ်တရားကြီးဘာနဲ့တူတုံးမေးတော့ရှိလိမ့်ရှင်ဖြင့်တရားဓမ္မတို့မကန်းနဲ့တူတယ်ဘုဒ္ဓရှင်မှမလည်းလာပါတယ်မြကန်းနဲ့တူတယ်တဲ့မျက်စိနာကမျက်စိမကွင်မျက်စိနာတော့အလင်းမရဘူးပေါ့ဗျာသဘောပါဒါခင်ဗျားတို့မှာကိုယ်ကိုယ်ပိုင်ရှိပါရဲ့လားရှိပါဗျာနာမကံတော်လေးပါးကတော့မျက်စိနာတော့ကောင်းပါရဲ့ခြေလက်အင်္ဂါကမစွမ်းမတန်စွမ်းတဲ့ပုဂ္ဂိုလ်နဲ့တူတယ်မျက်စိနာကတော့ကောင်းပါရဲ့ခြေလက်အင်္ဂါကကောင်းပါရဲ့
ဒါဖြင့်ဒကာရမတို့သူကဘာနဲ့သူကတော့ဆိုသူကငကြိုးနဲ့ဒီရဲ့ဒီကငကန်းနဲ့တူတယ်ဆိုတော့ပေါ်ကြမှန်ပါဗျာနာမခန္ဓာကဘာနဲ့တူတော့ငကြိုးနဲ့ကျိုးနေတဲ့ပုဂ္ဂိုလ်နဲ့တူမသွားနိုင်မလာနိုင်တော့ရရင်နာမခန္ဓာကဘာနဲ့တူပါလိမ့်ယုတ်တရားကဘာနဲ့တူပါလဲဩဒကာရမတို့တဏ္ဍမဘယ်နည်းအောင်ရှိသရောလို့မေးတဲ့အခါကျတော့မှတပည့်တို့တဏ္ဍမအကန်းနဲ့အကျိုးပဲရှိပါတယ်ခင်ဗျာဒကာရမတို့ဘာရင်းနဲ့ရှိနေအကန်းနဲ့အကျိုးပဲရှိတယ်ဆိုတာပေါ်လာကြဘာများရှိပါလဲအကန်းနဲ့အကျိုးပဲရှိတယ်ဆိုတော့အကန်းကလည်းအားလုံးကျွန်တော်တို့စဉ်းစားကြည့်ပါမနေ့ကလည်းမတူဘူးပေါ့ဗျာအကန်းကဘာနဲ့တူကြုံဆိုတော့အကန်းကဒကာရမတို့အကန်းကကောင်းရကောင်းနေတဲ့ဝင်ဝင်ယူယောဂါကပါလေသဘောကျပါလားအကန်းကပါလေကောင်းရကောင်းနေတယ်နော်ဝင်ဝင်ယူအော်အကန်းယူပါဗျာဘုရားရှင်တို့ဥဆိုင်တို့နန္ဒရားကပါလေဗျာအဲကံကံတွေရပြီးတော့ဝန်နဲ့လေယူပါလာသေးတယ်ဆိုတော့ဩကက်ပြီငကြိုးကတော့ဘာရင်းရနဲ့ဒီငကန်းကတော့ဘာရင်းရပါလာပါလိမ့်မလို့လို့မျိုးဖို့မလို့ဘူးလားအေးငကန်းကတော့တရားတော်ကတော့သူကတော့တငယ်နာဝန်းပြက်ပါလာဘယ်ကောင်မှသူ့မှာရောတာမခင်ဘူးသဘောကျဒါရင်ယုတ်တရားမှာတော့တရားတော်ကတော့နကန်းကတော့ပြင်းဒကာရမတို့ဘုရားကာလမှာသူကယောဂကျင့်ရှင်းနေရလို့မရှိပါဘူးလေ။ရှိပါပါဘုရား။အဲဒါကြောင့်ခမားတို့ယုတ်တရားကြီးမှာဘယ်ကမ်းမှာယောဂမကင်းဘူး။မှန်ပါဘုရား။နန္ဒရာကလည်းလေဆန်းကဘယ်တော့မှတစ်ခုပြီးတစ်ခုသာပေါက်ပြန်နေသောကြောင့်သူဒီဒကာရမတို့နန္ဒမကဒကာရမတို့သိတဲ့အတိုင်းကျိုးတော့ကျိုးပါရဲ့မျိုးလုံးသားလည်းကောင်းပါရဲ့အယူဖြင့်နေတယ်။မှန်ပါဘုရား။ဘောပါကြ။အော်ဒါဖြင့်ရှိတာခင်ဗျားတို့မာရမန်ရုပ်ပဲရှိတယ်။ယုတ်တရားကဒကာရမတို့အကန်းပြေပြီးဒီကာလနေတော့သွားနိုင်လားမနိုင်လား။မနိုင်ပါဘူးခင်ဗျာ။အကန်းပြေပြီးဒီကာလနေတော့သူဒီကားလို့ဆိုလို့ရှိရင်ဒကာရမတို့တွားတော့သွားနိုင်ပါရဲ့တဲ့၆ကြောင့်သွားနိုင်လား။မနိုင်ပါဘူး။ဒီကတော့2မျိုးပဲ။ဒီကဒီကလည်းဒီရားကပြောလို့ရတယ်အရင်ဆိုလို့ရှိရင်ငွေတွေကတငယ်နာဝင်ပြပါလာတယ်ဆိုတော့သူ့အတွက်ကလည်းဖြစ်သားပဲမကက်ဘူးလားနန္ဒရာကနေကြည့်လို့ပြန်တယ်လည်းမျိုးချင်းငွေချင်းမျိုးချင်းငါတော့လင်းရပါရဲ့အင်္ဂါချင်းငယ်ကချုပ်တဲ့နေတယ်ဒီရားယူရပါလာသေးတယ်ဆိုတော့ဘယ်နဲ့ဆိုကြကောင်းပါပါအယူရပါလာသေးတယ်စိတ်ကျဉ်းနာနေဒီလောကကူဒီကစိတ်ဆရာဒီကဓမ္မတော့ငင်းနေဖောက်ပြန်နေတယ်ဆိုတော့ယူမဟုတ်ဘူးလားအဲဒါကြောင့်ဝိစိတ်ကကရမံစိတ်တံလို့ရဘုရားကဟောတာကရှိသေးတော့အယူကကွင်းရပါတယ်သူ့ကိုပေါ်ကြလားဟုတ်ပါဘူးဒါဖြင့်ဓမ္မတွေမှာအကန်းရဲ့အကျိုးရဲ့ဒီနှစ်ခုပေါင်းပြီးဒီကရနေကြတာကိုဘာရှိနေလဲကောင်းတဲ့အကျိုးပဲရှိတယ်အကျိုးကငဏနာအကောင်းကဒကာရမတို့ငဏနာဝင်ပြည့်သဘောကျလားအေးအကောင်းကငဏနာဝင်ပြည့်တော့မကောင်းတဲ့ပုဂ္ဂိုလ်ကအကျိုးသမားကပါပြည့်နေဆိုဝန်းတွင်းယူနေပါဘူးအချက်မှပြေဆိုးပါဒါဖြင့်နန္ဒရာအလိုတော်ဒကာရမတွေကုန်လိုက်နိုင်မှာဘယ်နဲ့ဝန်းတွင်းဖြင့်ပါလိုလိုက်နိုင်မှာဒါကကျင်းတဲ့ဒကာရမအန္တာသင်တဲ့ဒကာရမကဒီဘက်ကတတ်တာပဲ။ဘုရား။ဘောဂါရ။ဘာသာကင်နာကယခုဒကာရမလေ။ဘုရား။ဘလုံးမတိရှုမင်းကြီးပါရှင်နဲ့ဆိုတော့ခန္ဓာကိုယ်ခင်ဗျားတို့ကအများကြီးအမှန်တန်ထားရတာ။မကားရဘူးလား။ဒါနဲ့ဒီဘက်ကဒီဟာကလည်းဒကာရမကငါကန်းကလည်းတငင်နာဝုံးပြနေလာတာ။တပည့်ရလား။မကျိုးရကျိုးလိုက်ပြန်တဲ့ခါကျလို့ရှင်ရင်ဖြင့်အကျိုးလည်းပြနေပြန်စိတ်ကလည်းထောက်နေပြန်။ဘယ်တော့ဒကာရမတို့ဒီနေ့ကိုခင်ဗျားတို့ကထိတ်နေရခင်ဗျားဘုရားကဒီနေ့ကဘာလုပ်နေရဩဒါဖြင့်ငဏနာဝင်ရဲ့ဤကျင်ကြီးကျောင်းရတာလဲအားပါမလားအားပါပါတန်ကူကနှိပ်စက်မနှိပ်စက်နှိပ်ပါပါဒါဖြင့်ကျင်ငယ်ဆန်းကျင်ရင်စန့်ကျင်လို့ရှိလို့ရှိရင်လည်းနှိပ်စက်ပြန်ပြီကွာ
ငကားနှိမ့်ဆက်ပြန်မကွာရင်းရင်းဆက်နေနေရင်တော့နှိမ့်ဆက်ပြန်လေဆိုတာသဘောကျဗလားဘောင်းလေတော့သူကဖြင့်ဘုရားကြောင်းပေးပါဦးဆိုတာရောအေးဒီကကြောင်းပါဦးဆိုတာရောသူတို့ပြောတယ်ရုပ်ကရင်နှိမ့်ဆက်သဘောကျကောင်းပြီသူကနှိမ့်ဆက်တယ်ဒါဖြင့်တရားဓမ္မတွေဒီနေ့ဝင်ရှင်နှိမ့်ဆက်ပါလေဒါဖြင့်သူဒီဒုက္ခသစ္စာမှန်ပါဗျာခင်တဲ့ပုဂ္ဂိုလ်ညာကံဘက်မြင်နှိမ့်ဆက်တယ်မှန်ပါဗျာဘောကြလားခင်တဲ့ပုဂ္ဂိုလ်ကိုမှန်ပါဗျာအဲဒီလိုမှမသိသေးလို့ရှင်ဒီခန္ဓာကြီးခင်ဗျားတို့ဆူတောင်းယူနေဥပ္ပါပဲမှန်ပါဗျာယူရောဘူးလားမှန်ပါဗျာဒီကံတော်ရင်းစုတောင်းပြီးတော့ငကားနဲ့ငကျိုးစီဥက္ကမောင်ရမယ်။ဟုတ်ပါဘူး။ဥဇံရပါရမယ်ထင်တော့။ငကားကလည်းတရားဓမ္မတွေသိတဲ့တိုင်းတော့ငငနာဝန်းပြက်နဲ့အမြင်ထိတ်ဆက်နေတယ်။ဟုတ်ပါဘူး။သဘောကျလား။ငကျိုးကလည်းဝန်းနေပြင့်နေတော့ဒီဟာသေးလို့လည်းတင်မတိန်ဟိုဟာသေးလို့လည်းတင်မတိန်ဘူး။ဟုတ်ပါဘူး။ဒီလိုနှိမ့်ဆက်လိုက်တာလွန်လို့မနေဘူးလား။ဒါဖြင့်ကံတော်ရအောင်ဆူတောင်းတဲ့ပုဂ္ဂိုလ်များကဘာရမလဲလို့မေးလို့ရှိရင်ငကားနဲ့ငကျိုးပဲရမေး။ကံတော်ရအောင်ဆူတောင်းတဲ့ပုဂ္ဂိုလ်ကရကြမလဲ။အော်ခင်ဗျားတို့လည်းဒါတော့ကြည့်အောင်မသိတော့နတ်ပြန်ကောင်းမှုတို့ပြမခြင်းရရမှာကဘာငကားနဲ့ငကျိုး။ဘောရလား။ရမှာရ။ဒါဖြင့်ခင်ဗျားတို့ဘယ်ခန္ဓာရရင်ကြရလဲ။ဟုတ်ကဲ့လားခင်ဗျားတို့ကအခုတရားဝေဒနာတော့အနာဟုတ်နေတာကချက်ချင်းကိုပဲနိဗ္ဗာန်ကိုပောက်တယ်မှာသိချာနေပြီဒီတိုင်းသဘောလုံးတွေ့ရနေတာဗျအဲ့ဒါတရားဓမ္မတော့အလုတ်ခွင်နဲ့ဒီတိုင်းသွားရဘုန်းကြီးတို့အားလုံးကြိုးစားကြအောင်လို့နော်အလုတ်ခွင်နဲ့တော့အခုတော့ကျင်းဩနားလဲပါပြီဗျာရုပ်ကဒီလိုလေငကန်းနဲ့တူတယ်နားကငကျိုးနဲ့တူတယ်ငကျိုးကလည်းဝင်းနေอยู่ငကန်းကလည်းတငင်နာဝင်းပြည့်ဘယ်တော့မှသိလို့ကြောင်းလို့သိချာပြီးနေမှာသိနေပါဘူး။သင်ကြောင်းတဲ့ကိစ္စတွေကဓမ္မတွေပဲတော့ပြီးလိုက်နေချင်းနော်။မသိလို့ရှင်ခင်တဲ့ပုဂ္ဂိုလ်ဒီပါလို့မလဲ။ညာတာမဖက်မြင်နေချက်မယ်။တရားကဘာလို့မလဲ။သိနေပါဘူး။ဘုရားရှင်တို့ပေါ်လား။ပေါ်ပါဘူး။သိချာပေါ်ကြလား။ပေါ်ပါဘူး။ဂိုင်းတရားဓမ္မတွေအခုငွေလေးနည်းနည်းပောက်ခါရှိသေးတယ်။ယုံမာကြီးကနှိမ့်ချလိုက်တဲ့ဖြစ်ချင်းတရားဓမ္မတွေရေချုပ်ပေးဦးမှန်ပါဗျာမွေးကျင်လေးလင်ကုန်ဣရဒာလေးနဲ့ဖြန့်ပြုပေးဦးမလာဘူးလားဣရဒာရဲ့ဆွေလေးခင်ပေးဦးဒါငကျိုးကနှိမ့်ဆက်နေဒီဒီငကားကနှိမ့်ဆက်နေတယ်ဆိုတော့မသိကြဘူးလားမှန်ပါဗျာဒီလိုကတရားဓမ္မတို့သိတဲ့တိုင်းတဲ့ဝန်ကြီးကြီးကလည်းဒီဟာမကြိုက်ဘူးကိုယ်ဟာမကြိုက်တယ်နဲ့တရားဓမ္မတွေအားရသေးရဲ့ဝိနေကံကလည်းရေးမှတ်တယ်ရှင်လေရေးဘူးဆိုကြုံကြက်ဘူးမလာဘူးလားသူကဘယ်လိုနှိမ့်ဆက်တယ်ခင်တဲ့ပုဂ္ဂိုလ်နှိမ့်ဆက်တယ်အန္တရာယ်ထားတဲ့ပုဂ္ဂိုလ်ကိုသိသိချာချာမှတ်ပါရဲ့ဓမ္မတွေဒီဆိုညာရောက်မှဖွတ်တယ်မနော်ဒီဟာညာမရောက်သေးလို့ရှိရင်ကိစ္စညာမရသေးပါဘူးကိစ္စညာမရသေးမညာနဲ့ဝေးကိစ္စညာမရသေးเออกุมารนี่เจนับล่ะだဖြင့်နှိမ့်ဆက်တာမြင်အောင်ဖြစ်သူကြည့်ရလေဦးမဲမကြည့်ရင်တော်ကမကြည့်ရင်ဒုက္ခင်ရလေဟမ်မကြည့်ရင်ဒီလိုနှိမ့်ဆက်တာမြင်တဲ့အခါကျတော့ဖြင့်တိုက်ဒီဘဝတွင်မင်းနှိမ့်ဆက်တော့ကွာမဲ့များတော့ဒုက္ခကာလမှာနှိမ့်ဆက်တတ်တဲ့ဣစ္ဆညာနဲ့မင်းကနှိမ့်ဆက်တတ်တဲ့သဘောသိပါပြီဆိုပြီးဒီကလာသူ့ကိုမလိုချင်တဲ့ညာနောက်ကအစားထိုးလာလေမလာပဲဘူးလားမလို့ရင်းနဲ့ညံတရားလို့ရှိရင်မညံပဲအခုကြည့်ခိုင်းနေတာကတော့သစ္စာဉာဏ်လေးကညံနဲ့ဒိဋ္ဌညံနဲ့ကြည့်ခိုင်းနေတယ်ဆိုတော့မှတ်လိုက်ပါအဲဒါဖြင့်ဓမ္မတို့မကြိုးအလိုရောလိုက်နိုင်ပါမလားအင်းဝိညာဉ်ကြိုက်ကြတာ2မျိုးပြသိညာကြိုက်ကြတာသင်္ခါရဆိုတဲ့တရားကြိုက်တာကသိဆိုတော့ဝိညာဉ်ကခန္ဓာတရားကဩဒါဖြင့်ဒကာဓမ္မတို့ဘာမြောက်အမွာဘူးမွေးမိရအမေနဲ့တူးနေပြီဘာမြောက်ကိုအမွာမွေးမွေးမိရအမေနဲ့တူးနေပါပြီသင်္ခါရကြည့်ပါဘာမြောက်ကိုပါလဲမွေးလာက
ယုတ်တရားလည်းမဟုတ်မိတယ်နန္တရားလည်းမဟုတ်မိတာဟုတ်ပြီ။ဒါကြောင့်အမှားမမွေးလာတယ်လို့ခွန်ကြီးကစကားပြောလိုက်ပါလေ။ယုံနာသူပေါ်လာတာကိုခန္ဓာထဲမှာသူကနာယုံယုံနဲ့နာသူအသာဇာတာချင်းနဲ့ပေါ်လာဘူးလား။အဲ့ဒါအမှားမမွေးတာကသိကြဘူးလား။သိကြပါဗျာ။တယောက်ကဘာလို့ဆိုတော့တငင်းကဝင်ပြက်တယောက်ကဝင်ပြင်းယူအမှားလေးမွေးခိုက်တဲ့ဇာတာတန်းယောက်ကလည်းဒကာဓမ္မကိုမွေးတဲ့တန်းယောက်တွေ့ကြဘူး။တရားကပါလေမင်းကငနာဝန်ပြက်ငနာဝန်ပြက်ဆိုတော့ဘယ်ခါကြလာမှသူ့ဒီနဲ့ပြရတယ်မရှိပါဘူးပြရသေးရလားအဲသူကလည်းဘယ်ခါကြလာမှလည်းရှင်ကြီးကိစ္စရှင်ငယ်ကိစ္စနဲ့ငနာဝန်ပြက်ကလည်းတကယ်တော့ငါလည်းနှိမ့်ဆက်လိုက်တဲ့ဖြစ်ချင်းအားရလို့ရှိရလားရှိပါဘူးဗျာဒါကဒကာဓမ္မတို့ဒီကငါကောင်းကနှိမ့်ဆက်ငါကျိုးကဝန်နေဘူးဆိုတော့ဒကာဓမ္မတို့အချိုးပေးလို့မတည့်ဘူးအချင်းပေးလဲဒီဟာပြီးတော့လည်းမကြောက်ရမ်းတဲ့ဟာအတင်းကောင်းရင်လည်းကောင်းနေတယ်ဆိုတော့ဒကာရမတို့ထားလိုက်တဲ့ဖြစ်ချင်းပေးတာလည်းမယူကြိုက်တာလည်းပေးကြိုက်တာပေးတယ်လည်းသူကမစားခြင်းဝန်းနေယူဘူးဗျမှန်ပါဗျာခင်ဗျားတို့ကဒီနေ့ကိုငွေမိတဲ့တွေ့တဲ့ငွေမိတဲ့တွေ့ဆိုတာရှင်းပြီးတဲ့တွေ့မှန်ပါဗျာပေါ်ကြလားမှန်ပါဗျာငွေမိတဲ့တွေ့ဆိုတာပါပါလိမ့်ရှင်းပြီးတဲ့တွေ့ရှင်းပြီးရောဘလို့နှိမ့်ဆက်ပါကြတော့လို့ငေးတဲ့အခါကျတော့သူ့မိသူနှိမ့်ဆက်ပါဘုရားဘုရားမောင်နောက်ကဓမ္မလေးကျွန်တော်သူ့မိနှိမ့်ဆက်တယ်ငယ်လာဝေါ်ရကြတယ်ခလုံးကတော့သူ့ကိုပါအောင်ခိုင်းနေတာပဲငနေယူကလည်းမတော်တာတော်တယ်လည်းမတူဘူးမြဲစွာရှင်ပြီးတောင်းတာနေတာပဲဒီမိဒီနှိမ့်ကိုထိန်းလို့ရှိရင်နိုင်မလားဒီလိုသိရမယ်တဲ့နှိမ့်ဆက်တာကိုဒီလိုသိရဒါကိစ္စညာလို့ခေါ်ပါလေ။ဗာညာလို့ခေါ်ပါလေ။ကိညာပုဂ္ဂိုလ်ကိုညာတာဆိုအမြဲနေဖြစ်တယ်။ခင်တဲ့ပုဂ္ဂိုလ်ကိုညာတာဆိုအမြဲနေဖြစ်သောကြောင့်မကျိုးကိုလည်းဒကာရမရမကန်းကိုလည်းဗာသစ္စာဖွဲ့ကြ။ရှင်းပါရဲ့။ရှင်းပါရဲ့မကန်းဒီဒကာရမမကျိုးတော့အဲနန်းကမကျိုးနဲ့ဒီပါရသူကြီးသက်သက်ကဒကာရမတို့ဘယ်နှမဟိုနာဒီနာကိုမရှိနိုင်နန်းသက်သက်ကလူကြီးကတလန်းကလန်းသွားမှသူကသွားနိုင်သူကသွားကျင်တာကရှိတာမသွားနိုင်ဘူးဘုရားသွားနိုင်တဲ့နေလုံးမြင်မှုထွက်လိုက်တဲ့ဖြစ်ခြင်းကဒကာရမတို့သဘောပါကြခင်တဲ့ပုဂ္ဂိုလ်ကလည်းဒကာရမတွေကသူတောင်းယူထားတာကိုမလဲရထားတာဟောဒါဖြင့်မကျိုးလို့ဒါကငကန်းလို့ဒါတငင်နာဝန်းပြက်ကိုလည်းမိုးဖောက်ရပါလို့ငကန်းလို့ဒါဝန်းဝင်းကိုမကျိုးလို့ဝန်းဝင်းကိုလည်းဒကာဓမ္မတွေကပန်းတင်ပြီးချင်းဝတ်ပြရပါလို့ဤအားပါမလားမအားတဲ့သူဂရုတောင်းတာညီညီတောင်းတာဘာမသိလို့တောင်းတယ်လို့လက်ဆက်ကြတဲ့သစ္စာမသိလို့တောင်းတယ်ဒကာရမတို့ဘယ်လိုយ៉ាងကောင်းလိုက်ပါလဲ။ဒါဖြင့်ဥပမာရေဟောဘွားလိုခြင်းဒီဘွားလိုခြင်းတော့သစ္စာမသိလို့ပဲဆိုတော့ပေါ်ပါရဲ့။ဒီလိုနှိမ့်ဆက်တာမသိဘူး။ရှင်းညာကဒကာရမတို့ပါကြောင့်ပါလိမ့်ညာ။နှိမ့်ဆက်ကြတာမသိလို့ပေါ်ကြရင်နော်။အဲ့ဒါကြောင့်ဘုရားရှင်ကိုရမကြီးကခဏခဏပြောချင်ငါလည်းသစ္စာမသိတော့ဒီနေ့နဲ့ပဲနှိမ့်ဆက်ခံခဲ့ရတာပဲ။ဒီနေ့နှိမ့်ဆက်ခံမှုနဲ့ချိန်ကုန်ရတာလို့မပြောဘူးလားဒီမှာလည်းဒကာရမတွေယခုနေမညမှာဘာဖြစ်နေကြတာလဲမကြိုးရောမကန်းရောဩဒကာရမတွေကနှိမ့်ဆက်တာသူတို့ကနှိမ့်ဆက်ခြင်းကိုနှိမ့်ဆက်တာလားခင်ဗျားတို့ကနှိမ့်ဆက်ခံရပါလို့ဤဆိုလို့သူတန်းသားလို့နှိမ့်ဆက်ခံရတာလားကဲခတ်လိုက်စမ်းဒီကံကံကောင်းကြမ်းမသိတဲ့ဥပ္ပါရလားသစ္စာမသိလို့နှိမ့်ဆက်ခံရတာပါရပါလားဘာကြောင့်နှိမ့်ဆက်ခံရပါလဲသစ္စာမသိလို့နှိမ့်ဆက်ခံရတာနော်အခုလည်းမသိသေးဘူးဆိုရင်နှိမ့်ဆက်တတ်တဲ့ငကြိုးတဲ့ငကန်းကိုပဲခင်ဗျားတို့အတူနေရပါလိမ့်ဆိုတော့လာမှာပဲမလာသေးဘူးလားတဲ့လဲဆိုရပါလားဓမ္မတွေဘာမသိကြပါလဲအဲဒုက္ခသစ္စာဆိုတာဘယ်လိုမျိုးဘယ်လိုဟာဒုက္ခသစ္စာပါလိမ့်ဒကာရမလို့ညာတာမဖက်ဉာဏ်နှိမ့်ချက်တာကိုဘာဆိုကြမလဲညာတာကိုင်းရာပုဂ္ဂိုလ်ကိုညာတာမဖက်ဉာဏ်နှိမ့်ချက်တာဘာခေါ်ကြမလဲ
ကိညာပုဂ္ဂိုလ်ကိုညှာကြမဲ့ဘာခေါ်ကြမလဲဒုက္ခသစ္စာသဘောကျအဲ့ဒါပရိသတ်ကြီးကလည်းပါဠိတော်ကြီးမှာသိချာတော့ဒုက္ခတာပိဏာခေါ်ကဒုက္ခကငကျိုးဆိုတဲ့ဒုက္ခကတော့မကန်းဆိုတဲ့ဒုက္ခကပိဏာတော်ခင်တဲ့ပုဂ္ဂိုလ်ကိုညှာကြမဲ့အမြဲနှိမ့်ဆက်နေတယ်ကြာတော့ကုသိုလ်ကောင်းမှုတောင်လုံးချင်မရှိဘူးတကယ်တော့ဘာလို့ကုသိုလ်လဲကိုယ်ကလည်းမာဘူးဟုတ်ဝန်ကြီးကဟောတောင်းတရားတောင်းခိုင်းနေလို့လဲအမှားဘူးဒီအမေလည်းအပွားဘူးလေအမေမှာဖြင့်ကိုကျုံးနေပြီမနေရသေးဘူးလားသရဓမ္မတွေအခုခန္ဓာကြီးထဲမှာမှားဘူးမှဟုတ်ပါရဲ့ရုပ်နဲ့နာရှိကြရလားရှိပါဘူးရုပ်ကလည်းငနေနာဝန်ကြီးလျာခင်တဲ့ပုဂ္ဂိုလ်ကလည်းပါလိမ့်နာလည်းဝန်ကြီးကြီးကဘာလို့ပြန်ပါလဲဒါနှိမ့်ဆက်တယ်လို့ခင်ဗျားတို့ကမသိဘူးခက်လိုက်တဲ့ဖြစ်ချင်းကဘုရားဝင်ပြုလို့မှအားမရသေးတဲ့ချင်းကခင်ဗျားလေးများတည်တောင်းခင်ဗျားမလေးများတည်တောင်းပြီးဒီကရနှိမ့်ဆက်တယ်လို့များရှာလိုက်သေးတယ်ဒီထဲကမြတ်လောကချောင်းနေတာကျုပ်လည်းအံ့နိုင်ဗျာသဘောကျပါလားဘာလို့ကြားလဲခင်ဗျားတို့ဒီဘုရားမှာမအားရတဲ့ခင်ဗျားပြုရရှုရဒီယုံနာမပြုလို့ရှုလို့မအားရတဲ့ခင်ဗျားယုံနာဘွားတွေကိုလိုချင်သေးတာကဥက္ကံကောင်းကြီးဘာဖြစ်တာတော့ညူရအမှုဖြစ်မှဖြစ်နေလို့ဘုရားဓမ္မတစ်သိက်ရောက်ကြကောင်းပါလားအဲ့ဒါမူလရလည်းမသိမူလရသစ္စာမသိလို့နောက်ညာကြမလို့အနေနဲ့ဆက်တဲ့သစ္စာတွေကိုမသိပဲဖြစ်ပြီးဒီကရမသိပေါ်မှာမသိထလာတယ်ဆိုတော့ပေါ်ကြဒါလည်းပေါ်လာပါလေ။ညာကြောင့်လည်းအင်းအိတ်ဆက်တဲ့သစ္စာတွေကိုမသိပဲဖြစ်ပြီးဒီကရမသိပေါ်မှာမသိထလာတယ်ဆိုတော့ပေါ်ကြ။ဒါလည်းပေါ်လာပါလေ။မသိပေါ်မှာမသိထပြီးရှင်းမြန်တယ်ဆိုတော့ရာဓမ္မတို့ဒီကြည့်ရတဲ့ရှင်နဲ့အမေမိကလုတ်တဲ့မိုးပွားမိတဲ့မိန်းမကလုတ်တဲ့ပုဂ္ဂိုလ်မှာဖြင့်ကောင်းကောင်းအိတ်ဖို့အချိန်ငွေရတယ်။ကောင်းကောင်းရှားဖို့အချိန်ငွေ။တကယ်လားဝန်ပြက်ကြလဲအားရရလား။ဒီလိုကောင်ကမှားသူနီးချောင်းနေရတာနဲ့ဝန်ကြီးကလည်းကောင်းလိုက်တဲ့ဖြစ်ချင်းစုံရပဲစိန်တောင်းရတောင်းရွှေတောင်းအိတ်တောင်းတိုက်တောင်းကောင်းလိုက်တဲ့ဖြစ်ချင်းဝန်ကြီးကလည်းကောင်းလိုက်တဲ့ဖြစ်ချင်းဒီမေဖြင့်လဲတည်လူပြီ။ခင်ဗျားတို့ကလဲတည်လူသူကပြတောင်းရှော့ရလား။မပေးရတော့ဒီလောက်ကတော်ပြီတင်းတိမ်ကြီးလို့လာရလားဟာမလာဘူးတဏှာရတဲ့ကရမတို့ဆန်းနေနေတူတယ်ဆိုရင်လိုတယ်လို့နေတာပဲလိုတယ်လို့နေတော့ပြီးတယ်လို့ရှိကြရဲ့ဒါကြင်ဒကရမရမတန်ဝုစီလို့ကအာရလားမကျိုးဝုစီလို့ကဒီထဲကနေပြီးကြလာတယ်ငကမ်းမကျိုးအပွားလေးတွေရှားကျင်သေးတယ်ဆိုတော့တမင်ညာယူလို့မဟုတ်ဘယ်လိုဆိုကြပါ့မလဲဘာကြာဘုကမာကူညာကြလားကိုရည်လားရှင်းပါပြီကြည့်ကိုရည်ဆိုရင်ရှင်းပြီကိုယုံနာမကိုမနိုင်နိုင်လို့မသိနေနိုင်လို့မပြောပါနဲ့ဆိုလို့မရမနာပါနဲ့ဆိုလို့မရမပိန်ပါနဲ့ဆိုလို့မရမောပါနဲ့ဆိုလို့မရပါဘူးအမှန်နှိမ့်ဆက်နေဘူးလားအဲ့ဒီနှိမ့်ဆက်နေတဲ့ခဲကနေပြီးကလာဒီတိုင်းတယောက်ခင်းနေလို့ဒီတိုင်းဒီနှစ်ယောက်ခင်းပြီးပါလို့မတော်သေးပါဘူးလေကွာကြံလို့ရှိသေးသဘောက်စုတောင်းလိုက်ပါဦးမယ်ဆိုပြီးအိမ်အောင်ပြုတ်လိုက်တာရင်းမိကလားဟာလုတ်လိုက်တာပါလေသဘောက်စုတောင်းလိုက်အဲ့ဒါခင်ဗျားတို့ကမင်္ဂလာလို့နဲ့သုံးလိုက်ပြီကွာကြိုက်တယ်မင်းနဲ့ခင်ဗျားတို့ကလည်းသုံးတယ်အင်းတတိပန်းကတတိပန်းလေးချိုးညှိုးတာတော့သူတို့သိတာမဟုတ်ဘူးသဘောကျလားမင်္ဂလာဆိုပြီးတတိပန်းထိုးလိုက်တော့ပိုးစီနေတယ်နေတယ်တော်တော်ကြာကြတော့ဘုရားရှိမညှိုးဘူးလားမျိုးရတယ်လို့ပြောတာမဟုတ်လားဒါပေမဲ့မျိုးရတယ်ပြောစမ်းမှာမဟုတ်ဘူးဒီလိုဆိုရင်မင်္ဂလာကြီးမှနေတာပဲဟောကျိုးတဲ့မင်္ဂလာလမ်းနဲ့ကျော်တော့ခဲ့နေပါလားဟောအတုပဖြစ်နေရင်မျိုးတယ်ဆို၆တော်မယ်၆လို့ရှင်ပြည့်ရတော့မယ်ဆိုတော့အတုပတော့မင်္ဂလာဖြစ်နေသေးတယ်ပေါ်ကြပါလားဒါပြန်ဒကာရမတို့ခမည်းတော်မကျိုးနိုင်ငကန်းနဲ့ပွဲမှပဲခမည်းတော်ချမ်းသာတော့မယ်မကွဲသေးရဲ့ဖြစ်ကျမ်းစာကြောက်မြင်လားဒါဖြင့်ဒုက္ခသပြိဏတော်ခင်တဲ့ပုဂ္ဂိုလ်ညာကြမှာပဲအမြဲနှိမ့်ဆက်နေတယ်ဆိုတော့ပေါ်လားပေါ်ပါဘူးကိုယ်အရွယ်ကြီးမှများအရွယ်ကြီးလို့ကိုယ်ကလည်းမသွားနိုင်မလာနိုင်တဲ့အချိန်ကျမှခေါင်းကမကျိုးကနေပြီးမြည်စီသွားခြင်းရတယ်နဲ့မြည်စီသွားခြင်းရတယ်
မကျိုးရလေသွားတော့သွားကြတာဟုတ်ဒကာဓမ္မတို့ပြီးတဲ့တိုင်ခေါင်းကငကန်းကပို့နိုင်ရဲ့လားမပို့နိုင်ဘူးသူကဒီနေ့ထိုင်မှန်ပြီးစိတ်နှက်ပြက်နေသေးတယ်ဒီလိုများဖြစ်နေမှာမထင်ဘူးများပြောလိုက်သေးတယ်အမလေးဒကာဓမ္မတွေခက်လိုက်တဲ့ဖြစ်ချင်းသူတို့ကညာတယ်မပဲအများနှိပ်စက်တတ်ပါတယ်ဆိုတာခင်ဗျားတို့ကကြားကိုမကြားဘူးလို့ထင်တယ်ယုတ်ကလည်းဘာလို့တတ်တော့ရင်ကားတည်းတရားတော်ကငကျိုးရောငကျိုးကငကန်းရောပေါ်ရင်းနေတော့နော်ဒါဖြင့်ဒီဒီကခုကိုခင်ဗျားတို့နောင်များကံကောင်းကြောင်းတဲ့လို့ရကြံသေးလားမရပါဘူးခင်ဗျာဟာဥက္ကမောင်တော်တော်တော့နေကြနော်ဥက္ကမောင်တော့တော့ရကြံသေးလားမရကျင်တော့ဘူးတဲ့အကြောင်းသိပြီတဲ့ဒကာဓမ္မတို့ဘာလို့တတ်တယ်ဆိုတော့မယ်လည်းများအကြောင်းသိပါလေညာကြမကော့အမြဲနှိပ်စက်တယ်ဆိုတဲ့အကြောင်းသိပါလေသဘောကျညာကြမဖက်ညာကြမရုပ်ကလည်းအဲသူကဒကာဓမ္မတို့သိတဲ့တိုင်းနဲ့ငကန်းသူကနာမကျိုးနော်သူကလည်းဘာလို့နေဓမ္မတို့ဒီကပြန်ကဒီနေရာမှာကိုတရားနာရင်မတ်တဲ့နဲ့ပဲတရားနာတယ်ဆိုတော့သစ္စာတရားကိုနားနေတဲ့အတွက်ဩငါတို့ဒီသူတို့ဝတ်ကြောင်နားနေတာမသိကြဘူးလားသူတို့ဝတ်ကြောင်လည်းနားနေကြတာသူတို့ဝတ်ကြောင်ဓမ္မပကဝတ်ကြောင်ဆိုရင်နိဗ္ဗာန်ပဲကူဓမ္မပကဝတ်ကြောင်ဆိုရင်ဘာခေါ်ကြမလဲနိဗ္ဗာန်ပဲဆိုတာသိပြီဓမ္မပကဝတ်ကကျင့်ကြံလို့ကြွရတာမဟုတ်ဘူးမခင်လို့ကြွတာမကင်းတော့ကျတော့ကိလေသာဝကရောမကင်းကိလေသာဝကျွတ်ပါလေကိလေသာဝကျွတ်လို့ရှင်ပြန်ကာမဝတ္တိလုံးနိုင်ရဲ့လားကဲမလုံးနိုင်တော့ဥပါကဝကြီးကသူကြီးကျန်နေအောင်မလားရောကောင်းမှကျွတ်မယ်ဆိုတော့သဘောကျဗလားအဲ့ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေကဒီငကျိုးနဲ့ငကန်းဆိုတဲ့ယုံနာဓမ္မကဒကာဓမ္မတွေအာညာတာမဖက်အမြဲနှိပ်စက်နေတဲ့တွေ့ဒေဃာဓမ္မတို့ဤဆွေရံအလုတ်ကိုပဲလုတ်ခွင့်မပေးဘူးဘုရားကျေလုတ်ခွင့်ပေးရတယ်ဘုရားငါစားကျင်တယ်ဆိုရင်သူ့စားဖို့ရှာပေးရတယ်ငါညောင်းပြေကျင်တယ်ဆိုရင်နှိပ်ကခေါ်ပေးရတယ်ခေါ်ပေးရတယ်ကကိုယ်ဆွေရံအလုတ်ပဲနဲ့တော့ဆွေရံအလုတ်ကိုလုတ်ခွင့်ကိုမပေးဘူးမကျိုးနဲ့ငကန်းကဘာလို့နေပါလိမ့်ညာတော်ဘုရားအမြဲနှိပ်စက်နေနော်ဘုရားတော်မညာပါဘူးဗျာဒကာဓမ္မကဘုရားညာလေးလားကိုရောကြီးဝန်းတော့လဲဝန်းတော့လာပြီးဒီကလာကိုရောတော့ဒုက္ခပြအောင်လုပ်လိုက်ရမယ်ဆိုပြီးညာတံပဲနှိမ့်ချက်ပြီနောက်ဆုံးမိတ်နှိမ့်ချက်ရှင်းဥက္ကမဘာရောဘိနနာတော်ဗျာဘယ်လိုလွတ်မှာတော့ဗျာဘတ်တော်ကိုညာတံပဲအမြဲနှိမ့်ချက်တယ်ဆိုတော့ဘယ်လိုလွတ်เสียရှိသေးတော့ဘာရင်ဒကာဓမ္မတို့ကဲဒါကတွားရလာရင်ဥပဒနာလောက်ရမှာနော်ကဲခင်ကြီးကသွားပြန်ပြီဩငကျိုးကဒကာဓမ္မတို့နှကန်းကနှိပ်စက်ပြန်ပြီဆက်ရံကောက်ရှင်ပြန်ပြီဆိုလို့ရှိရင်လည်းငကျိုးကငကျိုးကနှိပ်စက်ပြန်ပြီဒီအပေးလည်းမတည့်ဘူးဟိုအပေးလည်းမတည့်ဘူးဆိုတော့ဝန်းနည်းကနှိပ်စက်ပြန်ပြီလင်းပြီကလားဝန်းနည်းကနန္ဒမနော်ဝန်းနည်းဆိုတာဘာပါလိမ့်အင်းဟိုအပေးလည်းသူရင်ကြက်တယ်ဒီအပေးတဲ့အခါကျတော့ချောင်းဆိုးတယ်ဒီအပ်ရတဲ့အခါကျတော့ကိုယ်လက်ကိုက်ခဲတယ်။ဘုရားနှိပ်စက်ပြန်ပါလေ။ဝဏ္ဏယုဆိုတော့နန္ဒမ။ပေါ်ပါလား။ဝဏ္ဏယုဆိုတော့ပေါ်ပါလေ။ရှင်းကြပါလား။ဒါပြန်ခင်ဗျားတို့ဘုရားနဲ့အတူတူနေရတော့။အဲငကျိုးနဲ့လည်းနေရတယ်ငကန်းနဲ့လည်းနေရတယ်ဆိုတော့ပေါ်ပါလား။ငကန်းကသမီးမဝန်းပြလို့ဗျာ။အမိလျှော်လို့မအောင်ခိုင်းနေ။သဘောကျလား။မကျိုးကဟောပေးလို့မတည့်၊ဒီဟာပေးလို့မတည့်။ဒကာဓမ္မတို့အမေမိကခင်တဲ့ပုဂ္ဂိုလ်ကိုတခါတည်းတောင်းညာဆိုင်အောင်ခိုင်းလို့ရှိတယ်။ဥက္ကမောင်။ဒါဖြင့်နာငါခိုင်းလဲနှိမ့်ဆက်တာပဲ။ယုတ်ကခိုင်းတော့ခေါင်းချီပေးစပ်ပါဦးနဲ့။ဘယ်သူကခိုင်းညာတော့။ယုတ်ကခိုင်းနေဆိုတာသိရပါလား။ခေါင်းရှုပ်နေတယ်၊ကန်းနေရရပြီ၊ခေါင်းပြေးသေးပါဘူးဆိုတော့ယုတ်ကမနှိမ့်ဆက်ဘူးလား။အဲ့တော့ခင်တဲ့ပုဂ္ဂိုလ်ကဘာလို့ကဒီပြေလည်းကန်းချက်ပြေရတယ်ဆိုတော့ဘောကြတာဒါလောက်နဲ့မတင်းတင်နေဘူးသူကလူတွေဝင်တဲ့အခါကျတော့စီလေးပါလေအစရှိသည်လူသေးတဲ့ပစံ
သင်္နေဆရှိသည်လိုသေးတယ်လို့မလာဘူးလားဘုရားနှိမ့်ဆက်ပြန်ယုတ်ကနှိမ့်ဆက်တော့မနေဘူးတော့ဘဘကြပါလားဒီကယုတ်ကနှိမ့်ဆက်လို့ပြီးပြန်တဲ့အခါကျတော့နာငါသမင်းစာလာပြန်ပြီးလာပြန်တယ်ရကိစ္စရှိတာသွားပါလားလို့တွန်းတဲ့ဝရိယတွေကလည်းမတွန်းဘူးလားအဲ့တော့ခင်ဗျားတို့ကပြောတော့လဲယုတ်ငယ်နာဝန်ပြုတ်ပဲလိုက်မလားဟုတ်လားအဲခေါင်းကဝန်ရင်းနောက်လိုက်မလားပြောချက်သမားတယ်တော့လိုက်ကြမှာငယ်တော်ဝန်ပြကြတယ်သူဝန်ဆောက်ကျင်တယ်ဘုရားဓမ္မတို့သူဝန်ဆောက်ကျင်တယ်ဆိုတော့ခင်ဗျားတို့ကဒီလေးဆင်းပြီးတည်ပြအောင်လုပ်မယ်ဒီပဲရောက်နေပြန်ပြီမင်းကဘူးလဲရောက်ကြလားအဲဒီတော့ဝန်ပြနေတော့ရှိတယ်သူကခဏငါဘုရားဓမ္မတို့မကြိုးကသမင်းစာလာကြီးရဲ့ဟုတ်ဆောက်ကျင်တယ်လို့ကဆောက်နေတယ်ရှိသူကဘဝဆန်းပြန်ပြီဆိုတော့ကဲနေရာကြနေမှာလားအဲ့ဓာရီနဲ့ဘုရားများကဘလို့နေခဲ့ရဘူးဒါပြန်သူတို့မှာညာတာမဖက်အမြဲနှိမ့်ဆက်တဲ့ကိစ္စရှိမရှိပေါ်ကြအဲ့ဒါခင်ဗျားတို့ကုသိုလ်သွားတိုင်းသမင်းစားတိုင်းအလုပ်ကိစ္စတွေပေါ်တိုင်းပါတိုင်းငကြိုးကနှိမ့်ဆက်တာလားငကန်းကနှိမ့်ဆက်တာလားနေတိုင်းကြိုးပါမှန်ပါပါဘုရားဒကာဓမ္မတို့ဝယ်လို့ပြည့်နော်အကျိုးကနှိမ့်ဆက်တာလားငကန်းကနှိမ့်ဆက်တာလားငါဟာဖြင့်ရောက်ခါရှိပြီးပြန်ကောင်းခိုင်းနေခိုင်းနေမကောင်းဘူးလားရောက်သွားကြတယ်ဆိုလို့ရှိရင်အိမ်မရောက်သွားတော့မောမောင်ဖြေရသေးဘူးကိစ္စတခုကပေါ်တော့မကန်းကခန်းနဲ့ပြန်တော့ဒကာဓမ္မတို့အာခွင့်ရသေးရဲ့ဒီဒကာဓမ္မတို့သိတဲ့တိုင်းနဲ့မကန်းမကျိုးကခိုင်းလိုက်တာများအဲ့နေတာတောင်သူကခိုင်းသေးအဲ့နေတဲ့ဝင်စိတ်ရတယ်ဒီပြန်ကံကမန်းမေကြီးနေသုံးပါအောင်ပြုနေရသေးတယ်အဲ့ချိန်တောင်မရအောင်ခိုင်းတာကမောင်မြတို့မှတ်လိုက်ကြရင်ငကြိုးရခိုင်းတာအဲ့ချိန်တောင်မရအောင်ခိုင်းတာကအဲနာခိုင်းတာပေါ်ကြပါလားယုတ်ကအဲ့ရှင်နေဆိုလို့ရှိရင်အိုးအဲ့နေလို့မဖြစ်သေးဘူးစားဖို့ရှာအောင်ဆိုတော့မခိုင်းဘူးလားနင့်ပစ္စည်းတွေပြောက်မယ်အခုကတပိုးတို့ကထူပါပြီနဲ့စိတ်ချလက်ချမအိနဲ့ဟုတ်တရားဓမ္မတွေသိတဲ့တိုင်းဘုန်းကြီးတငယ်တော်ဝန်ပြက်ကအဲ့ချင်သူကမိနေဘူးဘယ်နဲ့ဖြစ်ကြရလဲယုတ်ကအဲ့ရမှာသူကအကားတူတာဟုတ်ရဲ့ယုတ်ကအဲ့ရမှာသာတူတယ်ငါကအဲ့နေလို့ရှိရင်မင်းပြည်စီကုန်နေမယ်တဲ့ကဲဘယ်နဲ့လို့ခင်ဗျားတို့တက်အောင်ဒါတက်အောင်ကောင်းနေတာသံဃာတတိမဟုတ်ဘူးနော်တော်တော်ဆိုင်ရဲ့တတိရှိလို့ဘုရားသူသူရှောင်းနိုင်တဲ့တတိကြောင့်ဒါသူ့လိုလိုက်နိုင်တာရင်းပြီလားအမလို့ဆိုးလိုက်ရတယ်ဓမ္မတွေဒါဖြင့်အခုဘုရင်ကတူနေရတော့ငကန်းနဲ့ငကြိုးနဲ့ဒူနေရတယ်ဝိသနိဘယ်နှခါပြကြရငကြိုးကဘယ်လောက်လဲငကန်းကဘယ်လောက်လဲရုပ်ကြည့်ခြင်းနဲ့စိတ်ညာလာရလားခင်ဗျာမလာသေးမလာသေးဒါမလာသေးသစ္စာညာကိစ္စညာမရဘူးမလာသေးပါတော့ကိစ္စညာမရဘူးမလာသေးလို့ရှင်သူတို့နဲ့ဖြင့်နေမနေရှင်တော့ပါဘူးနှိမ့်ဆိုင်တဲ့လွန်လို့ရုပ်ကကလည်းခြေဝါခြေမင်းမင်းဝါမင်းမင်းနဲ့နာမကလည်းခိုင်းလိုက်တာစုံလို့တော်ပြီမင်းတို့ရုံနယ်လေကအကျိုးနဲ့ကံမှန်းလည်းသိပြီကနှိမ့်ဆက်တဲ့လည်းသိပြီကလို့မလာဘူးမလာသေးလာလို့ရှင်အဲ့ဒီလာလို့ရှင်ကိစ္စညာရပြီခင်ဗျာတပည့်ကြားဘယ်ညာရကိစ္စညာရပြီအခုတော့ပြန်ဘုန်းကြီးတရားဓမ္မတွေကသူ့လိုမကြိုးလိုလိုက်လိုက်ဟုတ်လားငကားလိုလိုက်လိုက်ပြုနိုင်ကြရစီပြုနိုင်ကြရစီအမကြီးကျော်စုကိုတောက်ဘာစုကောင်းနေပါလိမ့်ဘယ်လိုကတောင်းရပါလိမ့်ကိုရုပ်ကိုချိန်နေကြရစီအမကြီးခွေးစုနဲ့တောင်းလိုက်သေးကိုသဘောကျလားအတော်ဆုံးနေဘူးလားပြုနိုင်ကြရစီပြုနိုင်ကြရစီတော့သူများစီကလက်ခဲခံပြီးတောင်းမစားရစီနဲ့ကိုရုပ်ကိုချိန်နေကြရစီဘေသာသမီးပါလေရက်ရက်ချင်းအမကိုပါဘူးကိုယ့်ဟာကိုယ်ကိုယ့်ဟာကိုယ်သာလေရွတ်ဆောင်နိုင်ကြသည်လို့ဆုတောင်းနေတာပါပဲဆိုတော့ဘာဆုတောင်းမလဲကျွန်ဆုတောင်းတယ်ဆရာပါဆရာရင်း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 သဘောကျလားဘာဆုတောင်းမလဲဘဝတိုင်းမှာအခုပဲတောင်းတာပဲလားရောမတောင်းအောင်လေဆုကြီးတခါတည်းဆုတောင်းရပြန်များရှာရအောင်မလားပြောရပါဘူးမကောင်းမှန်းမဲ့ရှုဆိုရသေးကြလား။ဒါရင်ဒါဖြင့်ဒကာတွေကတော့ကိစ္စညာမရလို့ဒီရှုတောင်းတာပါ။ဒါကြောင့်ကိစ္စမရရင်တန်ခါရရှိတယ်ဆိုသုံးကနာလာမယ်။မလာဘူးလား။ကနာလာရင်ဥပါဒဏ်က
ဥပါဒနာရဲ့ကံကကံလာရင်ခန္ဓာငါးပါးဒုက္ခသစ္စာတရားကပေါ်ရအောင်လို့ဆိုတော့မကြမ်းနဲ့ငကန်းနဲ့ငကျူးပြန်ပေါ့ပေါ်ဘူးလားကဲကမောင်ကြီးသိကြပါလားဗျာဒါဖြင့်ဒကာရမတို့ဒီကိစ္စဉာဏ်ကိုစစ်တို့မရရဆရာဘုန်းကြီးကလည်းပြောရလိမ့်မယ်ဒကာရမတွေကလည်းမရရကျူးစားမှသာရင်ဒီကံကငကျူးနဲ့ငကန်းဒီတော့သဘောကျွန်တော်ဘုရားမှာစစ်တို့လွတ်တော့မယ်နမယ်လွတ်ဆရာကိုမြင်သေးရလားအဲ့တော့ဒီသစ္စာတရားကိုမှဒကာရမတွေကိုကိုယ်တိုင်ငြိမ်းမဆိုင်ကြတော့ဘူးဆိုလို့ရှိရင်ဖြင့်ဒီခန္ဓာကိုဘယ်တော့ကြွပါ့ကျွတ်ဆရာမြင်သေးရလားခန္ဓာကိုမှမကြွတော့ရှိရင်ဖြင့်ခန္ဓာရှိတော့တဲ့ကိလေသာဝကလည်းအပိနေမှာပဲကာမဝကလည်းပြုတ်နေမှာပဲဒီတိုင်းမနေပဲဘူးလားအဲ့တော့ရှင်သာရိပုတ္တရာကြီးကပြောတယ်တဲ့ငါဒီကားလို့ဆိုလို့ရှိရင်ကွာတဲ့မြင့်မုတ်တော်ကြီးထမ်းရတာတဲ့ခန္ဓာဝန်ထမ်းတာ၄သိတယ်မြင့်မုတ်တော်ထမ်းရတာတဲ့ခန္ဓာဝန်ထမ်းရတာ၄သိမြင့်မုတ်တော်ကဒကာရမတွေနေ3ခြင်း4ခြင်း5ခြင်းလောက်ဆင်းမြင့်မုတ်တော်ကြီးကဒကာရမတွေကုန်ပြကြသွားရှိသေးရဲ့လားကျွတ်တို့ကမြင့်မုတ်တော်ကြီးပြကြတယ်ဗမာပြည်သွားပြီးခန္ဓာဝန်ထမ်းနေရသဘောပါလားမြမာပြေသောပြီးပါလို့ရပါလိမ့်ဒါနဲ့ဒီပြင်းအချိန်မှာအမြဲချမ်းနေရကဘာပြတ်တဲ့အချိန်မှာရောဒါဖြင့်ခန္ဓာဝါနဲ့မျက်မှောက်တောင်နဲ့ဘုရားလေးဒါကြောင့်ဘဝေသောတဏ္ဏဝိညာမိဒေရှံတည်းဒီအဲ့ဒီဘာရီတော့ရာကဘာရီနာနေရုံဥပ္ပရိတော့ရထားလို့ရှင်သာရိပုတ္တရာကြီးအောက်တော်မှရှင်ကဘဝေဘဝများစွာသံဃရာကြီးနဲ့နိုင်ပါတံအေးချမ်းတာရသက်တာစွာကိုနဝိညာမိဘယ်တော့မှမရခဲ့ပါဘူး။ခန္ဓာကြီးထမ်းနေရတာပဲ။ခန္ဓာကြီးထမ်းနေရတော့ဘောဘွားမှအေးချမ်းတာရသက်တာစွာနေခဲ့ရတယ်လို့မရှိဘူးတဲ့။နေတော့ဥပ္ပရိတော်ရထားတယ်။မြင့်မို့တောင်ကြီးထမ်းရတာကမှတော်သေးခွာတဲ့သူထမ်းရတာကဘယ်တော့မှမပြတ်ဘူးတဲ့။ခင်ဗျားတို့ဒီဘောကသူကိစ္စညာမရပဲနဲ့ကိစ္စညာလည်းမရကိစ္စညာရပြီးရင်ကတ္တညာဆိုတာလိုလိုပေါ်လာလိမ့်မယ်နော်။အဲ့ဒါမရလို့ရှင်ဖြင့်ခင်ဗျားတို့ဒီဘုရားကအဝဝပိဒကလာအဝကလေးတွေချုပ်ယုံပိဒကလာထမ်းရတယ်ဘုရားနောက်ဘုရားတော်ရရလို့ခိုးပြတဲ့အခါကျတော့ဘုရားဝေါ်ဆင်အောင်ပါဘုရားအဝမှုဘယ်နဲ့ကိုထမ်းရတယ်ဘုရားဖြစ်ပြီဘုရားအဲ့ဒါကြောင့်ခွင်းတို့တရားတော်မတွေမှာအဝဝထမ်းရတယ်ဘုရားဟာလေအတုပမှုမတင်လေတော့အုတ်ထမ်းတယ်အတုပမှုပါလေခင်ဗျားတို့ကတော့မသိပါဘူးငါရှိလို့ငါဝတ်တယ်ငါအယူရင်းနဲ့ငါဝတ်တာကျင်းနေတာပဲအတုပါမဝတ်တယ်လို့ဒီမှာပြောပါဘူးပြောရရလားစိတ်နေဝတ်တဲ့ရွှေတွေကိုဘွားလေးတွေချုံနိုင်နိုင်ငယ်မျိုးမျိုးပုံပုံလုပ်ကြဟောကောင်းလို့ဥပုယူရတဲ့အကြောင်းရင်းနဲ့တော့ဝတ်နိုင်တာပေါ့အတုပါကိုဖုံးနေလဲဘယ်သူများပြောဒီတဲ့ကဒုက္ခသစ္စာဝေးသွားတယ်မသိရဘူးလားအတုပါကမသိတဲ့ဒုက္ခသစ္စာလာသေးရလားအဲ့ဒီခင်ဗျားတို့ကလည်းသစ္စာညာကလည်းသိဝေးပါတယ်အဲ့ဒီတော့ဒီဘုရားမှာဝေါ်ဝေါ်ထမ်းရတာလေအတုပါမှုထမ်းရတာအတုပါဒုက္ခသစ္စာကိုနောက်ဘုရားသုတိမနေစေတဲ့ကဝေါ်မှုခဲထမ်းရတဲ့ခိုးဘဝေါ်ဘဝရောက်ကြမယ်ဆိုတော့ချက်ချင်းမနေဘူးလားအဲ့တော့ဘာမကြည့်လို့ဝင်တို့တွေပြောင်းထမ်းနေရပါလိမ့်မယ်ဆိုတာကဲခတ်ကြမှာနေရှက်တဲ့ဒုက္ခသစ္စာမသိဘူးတမင်ညာသစ္စာသိရင်လည်းမရသေးဘူးနေရှက်တဲ့ဒီလိုသိလာမှဥက္ကမောင်ဘုဒ္ဓံမှာဒါကြောင့်ကိစ္စဉဏ်ကိစ္စဉဏ်ကတ္တဉဏ်နဲ့ပြင်ဆွေးပြငါဦးတို့จิตတောင်းဝင်ရတဲ့သောတာပန်ဒီသွားကြတယ်ဆိုတော့ပေါ်လာဗလားကိစ္စဉဏ်ကိစ္စဉဏ်ကတ္တဉဏ်နဲ့ကိစ္စပြီးသွားကြတယ်ဆိုတော့ရှင်းကြဗလားဒါဖြင့်ဒီဃာရမတွေဒီညာမရရင်တော်ပါဗလားတိုင်းဒါဖြင့်ဘယ်အချိန်နှိမ့်ဆက်ပါလိမ့်မလဲဆိုတော့ဘုဘက်ပြောင်းလဲနှိမ့်ဆက်ပြန်ဒီဘက်ပြောင်းတော့ဒါအမြဲတမ်းတော့အံယုတ်ကနှိမ့်ဆက်ပြန်ပြီနာငါနှိမ့်ဆက်ပြန်ပြီဆိုတော့တရားဓမ္မတွေအများရန်သိနေရမယ်။ဒါဖြင့်နှိမ့်ဆက်တာကဒုက္ခသစ္စာနှိမ့်ဆက်မှန်ပြီးတာကအိဋ္ဌဉာဏ်မကသစ္စာသွားဖြစ်။နှိမ့်ဆက်တာကနှိမ့်ဆက်မှန်ပြီးလာရင်အိဋ္ဌဉာဏ်မကသစ္စာလာဖြစ်တယ်။သဘောကျလား?ပါလာဖြစ်ပါလေ။အဲ့ဒါကနေရာတိုင်းမှာသိရမယ်သိတယ်။ရှင်းမလားတရားဓမ္မတို့ကြွားရင်လာရင်ကုသိုလ်တော်ကစပြီးနှိမ့်ဆက်ပြန်ပြီတပည့်ကျင်ငယ်စပြန်ပြီရှင်ကနှိမ့်ဆက်ပြန်သမင်ခွာပြန်ပြီရှင်ဘောင်းပြပြန်ပြီရှင်
နေဆိုင်ကအသွားခိုင်းနေမိဆိုင်ရောအချိုးတို့ယူရတာမျိုးခိုင်းရောအခုနှိမ့်ဆက်တာပဲဘုရားနဲ့နှိမ့်ဆက်တာပဲဘုရားလည်းကိုရကြီးမနေ့ရုံးကန်ကဆုံးကပေါ်ဦးလေးပြီစုဖို့ကဲဒကာရမတို့ဘုရားကနှိမ့်ဆက်တာပေါ်လားပေါ်ပါဘူးဘာလို့လဲဆိုတော့တောင်းပါရီသင်္ကနိဗ္ဗာန်မရသေးတဲ့အနုပါရီသင်္ကနိဗ္ဗာန်မရသေးတော့ခန္ဓာရှိနေသေးတယ်ခန္ဓာရှိနေတော့ခန္ဓာရှိနေတော့ဖိင်္ဂါထောကမထွက်သေးဘူးသဘောပါကြဒါရင်ဒါဖြင့်တကယ်ကြီးဘုရားကနှိမ့်ဆက်နိုင်တဲ့ယုံနာခင်ဗျားတို့စစ်တယ်လို့ပါမွှားရကြတော့ဟာအင်္ဂါနှိမ့်ဆက်မှာနိုင်ရပေဘူးလားဒါပြင်ကဓမ္မတို့နေရာတိုင်းဘာလို့ရလို့ရလောကီလို့ပြီလို့ရတိုင်းလို့ရတိုင်းဘယ်လိုတွေးကြမလဲနိုင်ဆက်ပြန်ပြီနိုင်ဆက်ပြန်ပြီနိုင်ဆက်ပြန်ပြီဆိုတာနေရာတိုင်းတွေးရမလဲဘာရင်ထိုင်ပြီးဒီကကကြည့်ကြအောင်လို့ဒါကဘုရားကတွင်းလာရင်နိုင်ဆက်တာကိုဥက္ကမံသတိပေးလိုက်ဘာရင်ဒါပြင်ဒီကနေပြီးဒီကကဝိပဿနာဉာဏ်၅ချက်နဲ့ဝိပဿနာဉာဏ်နာဘူးနဲ့ဒီခန္ဓာကြီးကိုယုတ်တရားတွေပြက်နေတာလဲကြည့်အနန္တရားတွေပြက်နေတာရောကြည့်ရပြန်တော့အင်းဒါကလည်းပါပါလိမ့်မလို့လို့ငေးတဲ့ခါကျတော့ဝိပရိနာမလက္ခဏဒုက္ခသစ္စာဖောက်ပြန်နေပြီဖောက်ပြန်နေပြီဖောက်ပြန်နေပြီကြည့်ပြက်နေတာလေးတွေပါပါလိမ့်အဲဖြစ်တဲ့ကိုကြည့်ပြီဒီလိုကလေးကြီးဝေနာကြောင့်ဝေနာကြီးကြည့်စိတ်ရောစိတ်ရောဝေရင်ကြည့်တဲ့ခါကျတော့ဩသူကချင်းနှိမ့်ဆက်နေတာနှိမ့်ဆက်နေတာနှိမ့်ဆက်နေတာရုပ်ရည်ချင်းနှိမ့်ဆက်နာနာချင်းနှိမ့်ဆက်နေတဲ့ဓမ္မတွေအားဖြင့်အာရုပ်ရည်ချင်းရောနာနာချင်းရောဒီကနေညာနဲ့ဒီကားလို့ဒီကလာဘေးကနေကြည့်တဲ့အခါကျတော့မှဓမ္မတွေဩဝိပရိနာမလက္ခဏဒုက္ခသစ္စာဖောက်ပြန်ပစ္စည်းနေတယ်ဖောက်ပြန်ပစ္စည်းနေတယ်လို့ခန္ဓာထဲမှာတော့ရရရတဲ့နေရာကြည့်လိုက်စိတ်လေးပေါ်ရင်ရောအတိနာမေရပေါ်ရင်ရောလောဘစိတ်ပေါ်ရင်ရောပေါ်ပြီးဖောက်ပြန်ပြည့်စည်သွားတာလေလောဘစိတ်ပေါ်ရင်ရောပေါ်ပြီးဖောက်ပြန်ပြည့်စည်သွားတာလေအိဒ္ဓမစ္စည်းရပေါ်ရင်ရောဥဒိစ္စပေါ်လာရင်ရောဖောက်ပြန်ပြည့်စည်သွားတာကြီးဖောက်ပြန်ပြည့်စည်ပြီဖောက်ပြန်ပြည့်စည်ပြီလို့ဒီကနေပြီမြင်နိုင်မြင်နိုင်ရှိပါဒါပြန်ဖောက်ပြန်ပြည့်စည်ပြီနှိမ့်ဆက်နေတယ်ဖောက်ပြန်ပြည့်စည်ပြီနှိမ့်ဆက်နေတယ်လို့သိရောဒါပြန်ဒကာရမတွေဒီသံဃာကလေးတစ်ခုကြီးအောင်းလောက်ထားလိုက်ဖြစ်တဲ့သမျှသင်္ခါရဒုက္ခသစ္စာမှာဖြစ်တဲ့သမျှသင်္ခါရဒုက္ခသစ္စာမှာဖြစ်တဲ့သမျှသင်္ခါရဒုက္ခသစ္စာမှာကြက်သုံးဟောက်ဆိုကြလားအဲဖြစ်တဲ့မြင်လို့ရှိရင်ဒါဒုက္ခသစ္စာမြင်ပြီတဲ့မိစ္ဆာနေတာမြင်လာပြီတဲ့ဓမ္မတော့နော်ဖြစ်တဲ့ဟုတ်ကဲ့ငါကောင်ချင်းခင်မင်းသမှုတရားမှာဖြစ်တဲ့ဟုတ်ကဲ့ငါကောင်ချင်းခင်မင်းသမှုတရားမှာဖြစ်တဲ့ဟုတ်ကဲ့ငါကောင်ချင်းခင်မင်းသမှုတရားမှာသုံးဟုတ်ဆိုကြကြအဲ့ဒါသစ္စာမြင်တဲ့တရားဓမ္မတို့သမှုတရားမြင်တဲ့ခြားနာဖို့ကြားလိုက်ပါလေသစ္စာမြင်ကတော့ဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာမှာဆိုတော့ဖြစ်ပြမြင်လို့ရှိရင်ဖြစ်ဖြစ်တဲ့ကဒုက္ခသစ္စာမြင်တာမဲ့ကသစ္စာဖြစ်ပြမှုကိုပဲတရားဓမ္မတော့ငါ့ဘာဖြစ်ပါလိမ့်မလို့မခဏတော့တခါကြမလားဘုရားငါ့ဘာဖြစ်ပါလိမ့်မလို့ဒီနေ့လေးခံလိုက်တာအကောင်းကလည်းခိုးတယ်လို့ငါ့ဘာဖြစ်ပါလိမ့်မလို့ဆိုတော့ရှင်ဖြင့်ဖြစ်ပြမှုကိုငါကျင်တာမီးတဲ့အဲ့ဒါဘုရားသစ္စာဘာဖြစ်တယ်သဘောကျလားဖြစ်ပြမှုကငါကောင်ခင်အဲ့ဒီတော့ဖြစ်ပြမှုငါခြင်းတယ်လို့ရှိရင်လည်းဒါသမုဒိယသစ္စာသွားဖြစ်ပါတယ်။သမုဒိယသစ္စာဆိုတာဒီကားလို့ရှိရင်လောဘလောဘဆိုတာဒိဋ္ဌိနဲ့သာသာတ။အဲ့ဒီကံကြုတ်ဖြစ်နေသာသာတဖြစ်နေတယ်ဆိုတာသိကြပါလား။အဲဖြစ်ပြမှုကငါကောင်ခြင်းခင်မင်းသမုဒိယဒီကြတော့သမုဒိယသစ္စာလာဖြစ်တယ်။ဖြစ်ပြခြင်းကသင်္ခါရကိုအဲဖြစ်ပြကိုဖြစ်ပြတဲ့သင်္ခါရကိုဒုက္ခသစ္စာလို့သိနေလို့ရှိရင်ဖြင့်ဓမ္မကသစ္စာသွားဖြစ်တယ်သဘောကြဖြစ်ပြသမျှသင်္ခါရဖြစ်ပြမှုကငါကောင်ခင်အဲငါဘာဖြစ်ပါလိမ့်မလို့ဆိုရင်သမုဒ္ဒိယလာပြီအော်လို့ဆိုရင်ဖြစ်ပြနေတာကသူကဘာဖြစ်နေနေခါတော့လည်းဘာဖြစ်အော်တော်ဒုက္ခသစ္စာတွေပဲနှိမ့်ဆက်နေတာတွေပဲအော်ဒုက္ခသစ္စာတွေပဲနှိမ့်ဆက်နေတာပဲဆိုရင်ကကိစ္စမှန်သွားဖြစ်သဘောပါကြ
မချော့ဟောရရှိနေဒီရောမကံနဲ့ဟောရရှိသေးတဲ့ဓမ္မတွေနိုင်ရှိသွားပြီ။